26ရာနေမှာကျွန်တော်တို့ရာသီပေါ်တည်ညာဖြစ်တဲ့မြေပဲတွေစိုက်ပျိုးခဲ့ပါတယ်ကျွန်တော်တို့စိုက်ပျိုးခဲ့တဲ့ဧကရေဝင်းကတော့18ဧကလောက်ကျေပါတယ်ဗျ။ဒီရာခင်းကိုတော့ပြည်သူတွေမလုပ်တဲ့ရာခင်းကိုကျွန်တော်တို့ခွန်တောင်းပြီးစိုက်ပျိုးတော့ပါဗျ။ဒီဒေသခံပြည်သူတွေအနေနဲ့ကလည်းမြောင်းထတာကိစ္စမရှိဘူးကို။ဤပညာအကူအညီတွေရပါတယ်ဗျ။ဒီပဲရဲ့ဘယ်ဒီစိနဘယ်မှာဆိုင်တာဘောင်းကောက်သေးတော့အဲ့ရာရှင်းနာရကိုကြီးပြီးတော့ပြီးတယ်လို့သူတို့အကူကြီးပေးတာပါဘောင်းရဲ့တက်နေအောင်မယ်ဘာကျွန်တော်တို့ဒီရာခင်းစိုက်ပြိုးတဲ့ကုန်ကြတဲ့ကမျိုးဘိုးနဲ့ဆက်ခါတွေဆိုလို့ရှိရင်ကျွန်တော်တို့ခုလောက်ဆိုရင်25သိန်းကျော်လောက်ကုန်ထားပါတယ်ဗျစာပြုရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ဖွဲ့မှာလိုအပ်နေတဲ့လက်နက်ခဲယမ်းတွေဝယ်ယူဖို့နဲ့အဖွဲ့ရဲ့ရိတ်ခါအတွက်တရောင်းတနေရာကနေအထောက်အပံ့ပြုမယ်ဆိုတဲ့ရည်ရွယ်ချက်နဲ့စာပြုခဲ့တာဖြစ်ပါတယ်ဗျ။